မလေးရှားနိုင်ငံမှာစက်တင်ဘာလ၁၂ရက်နေ့အစောပိုင်းကရဲတပ်ဖွဲ့နဲ့ပြည်လမ်းပြစ်ခတ်မှုတွေဖြစ်ပွားမှုအတွင်ပြမှုကျုံလုံတွေလိုယူဆရတဲ့နှုတ်ဦးသေးဆုံးကြတယ်လို့ရဲတပ်ဖွဲ့တာဝန်ရှိသူတွေကပြောခဲ့ပါတယ်။အမျိုးသားနှုတ်ဦးလိုက်ပါမောင်းနေလာတဲ့ကားကိုရဲတပ်ဖွဲ့ကရဲတံခိုင်းပြီးဆစ်ဆဲဖို့လှုံ့ဆောင်းခဲ့ရမှာ။အဲဒီကားကရပ်မပေးဘဲမောင်းပြေးနေတာကြောင့်ရဲတပ်ဖွဲ့ကလိုက်လံတားဆီးခဲ့တာပြစ်ခတ်မှုတွေဖြစ်ပွားခဲ့တာပဲဖြစ်ပါတယ်။စက်တင်ဘာလ၁၀ရက်နေ့ကဇင်ခံကားတစ်စီးခိုးခ àn ရတယ်လို့ရဲတပ်ဖွဲ့ကိုတိုင်ကြားထားကြတာကြောင့်ရဲတပ်ဖွဲ့ကပိတ်ဆို့ဆစ်ဆဲမှုတွေလှုံ့ဆောင်းခဲ့တာဖြစ်ပါတယ်။အဲဒီလိုလှုံ့ဆောင်း တွေအတွင်းပျောက်ဆုံးနေတဲ့စင်ခံကားနဲ့အမျိုးသားတူကားတစ်စီးကိုတွေ့ခဲ့ပြီးနံပါတ်ပြားကိုစစ်ဆေးချိန်မှာမပုံတင်ထားတဲ့ကားအယောင်နဲ့အခုလက်ရှိအယောင်မတူတာကိုတွေ့ရှိခဲ့တာဖြစ်ပါတယ် အဲ့လ si ja ိ daar, ုအခြ man, ေအနေကြောင့်ရဲတပ oh, ်ဖွဲ့ကကားကိုရက်တန့်ခိုင်းခဲ့ခြင်းပါတော့ကားကိုရမပေးပဲအဲ့ဒီအမျိုးသားနှစ်ဦးကမောင်းပြေးသွားခဲ့ပါတယ်လို့ရဲတပ်ဖွဲ့မှအသိမြင့်အရာရှိတအုပ်ဖြစ်တဲ့ Fat Zul Ahmad oh, ကပြောကြားခဲ့ပါရတယ်။ရဲကားတွေဟာအဲ့ဒီကနောက်ကို၄.၃၅ကီလိုမီတာလောက်လိုက်လံတားဆီးခဲ့ရပြီးရက်တန့်သွားချိန်မှာပြည်လှန်ပစ်ခတ်မှုတွေဖြစ်ပွားခဲ့ကအဲ့ဒီအမျိုးသားနှစ်ဦးကိုရဲတပ်ဖွဲ့ကပြည်တန်နိုင်ခဲ့တာဖြစ်ပါရတယ်။တေဆောင်ခဲ့သူနှစ်ဦးဟာရာဇဝတ်မှုမှတ်တမ်းတွေရှိတဲ့အပြင် Dvan 360ခိုင်းနဲ့ Spyder so 08ခိုင်းနေလည်းအဆက်အသွယ်ရှိတယ်လို့စုံစမ်းသိရှိရကြောင်း စီကပြောကြခဲ့ပါဗျာလည်းနက်ไก่ဆောင်မှုတွေနဲ့ကာခုံးမှုတွေမှအခုအမျိုးသားနှစ်ဦးအပါအဝင်อาจารย์တို့အများပြားလဲပါဝင်နိုင်တာကြောင့်ရဲတပ်ဖွဲ့ကဆောင်စန်းစစ်ဆေးမှုတွေဆက်လက်လို့ဆောင်နေပြီးပါဝင်ပတ်သက်သူအလုံးကိုဖမ်းဆီးနိုင်ဖို့လို့ဆောင်နေတယ်လို့သိရပါဗျာ